ခုနော်အဲခုနဆင်းရဲလို့ပဲမှတ်လိုက်ပျောက်သွားလိုက်နောက်တစ်ခါပြန်ပေါ်လိုက်မှတ်လိုက်ပျောက်သွားနောက်တစ်ခါပြန်ပေါ်လိုက်ဒလုံးရောပြီလို့ဟုတ်လားပေါ်တာပျောက်တာတွေထင်ရှားအောင်မှတ်ခိုင်းတာမိမ့်နေမှာဆိုရောပြီလို့ဟုတ်လားအဲအဲ့ဒါပေါ်တာပျောက်တယ်ဆိုတော့အိဋ္ဌာမလားအဲ့ဒါပေါ်တာပျောက်တယ်အဲ့ဒီပေါ်တာပျောက်တယ်ပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ရောပြီလို့သေချာညာဆိုင်တာမှတ်နေရတာမဆင်းရဲဘူးလားအဲ့ဒီချမ်းသာလေးကိုဘာမှမမှပဲမိန်ခံစားနေရရင်မကောင်းဘူးလားအမှန်တိုင်းအမှန်တိုင်းပြောတာပေါ့ဗျာရောယူဟုတ်လားဟုတ်ပါဗျာရောယူချမ်းသာတယ်မဟုတ်အခုဒီတိုင်းမလဲတရားရှိမှတဲ့ခါဘာမှမပဲနဲ့အသာလေးထိုင်ပြီးတိတလို့လုပ်နေတက်တာတာပေါ့ဗျာမှတ်တဲ့သူကပင်ပန်းနေရောယူဟုတ်လားအဲ့တော့အဲ့ဒီလိုမိန်ပြီးမခံစားရဘဲနဲ့မှတ်တော့ရောယူတော့ပင်ပန်းဘူးလားနာရကျင်တာကိုပြောတာမဟုတ်ဘူးနော်မှတ်နေရတာကိုတခါတည်းပေါ်လာလိုက်မှတ်ချလိုက်ပေါ်လာလိုက်မှတ်ချလိုက်ပေါ်လာလိုက်မှတ်ချလိုက်ဆိုတော့ပေါ်တာလည်းပဲနှိမ့်ဆက်တာပဲပျောက်သွားတာလည်းပဲဇာတိလည်းပဲဒုက္ခပေါ့ဗျာမရဏလည်းပဲဒုက္ခပေါ့ဒါကတော့ဟိုးအရှိယူပြောတာအခုပြောတာကအေးကနေဆိုတော့အေးတာလေးပေါ်လာတာနှိမ့်ဆက်တာပဲနောက်အေးတာလေးပျောက်သွားတာလည်းပဲနှိမ့်ဆက်တာပဲဒါကတော့နုနေတဲ့အပိုင်းရောက်နေပြီနော်ယောဂီတို့အဲ့တော့ပေါ်တာလဲနှိမ့်ဆက်ပျောက်တာလဲနှိမ့်ဆက်ပေါ်တာလဲနှိမ့်ဆက်ပျောက်တာလဲနှိမ့်ဆက်ဆိုတော့ချမ်းသာတော့ချမ်းသာတာပဲခံစားရတာတော့ဒုက္ခဝေဒနာပဲညံနေကြည့်တဲ့အခါကျတော့ဒုက္ခဖြစ်မနေဘူးလားဖြစ်ပါတယ်အဲဒုက္ခဝေဒနာကိုဒုက္ခလို့မြင်အောင်ရှုပါဆိုတာဖြစ်ပျက်ဒီပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ကိုပြီးပြင်းအောင်သေချာချာမှတ်ပြီးတော့ပေါ်တာပျောက်တာထင်ရှားအောင်ရှုမှတ်ပါဒါကိုပြောတာဘောပါဘလို့ရောက်ပြီလို့နောက်အဲ့ဒီကနေပြီးတော့နောက်ချမ်းသာတွေမှတ်ပါများတော့ချမ်းသာရာယော့သွားချမ်းသာသောဝိပရိနာမပဲပြောင်းသွားတာပဲမလားယောယိုယော့သွားတော့ခုနတုန်းကနာရကျင်နာရဲ့နည်းနည်းပါပေါ်လိုက်ပြောင်းသွားတယ်နည်းနည်းပါပေါ်လိုက်ပြောင်းသွားလိုက်ကိုယ်မကြောက်တော့ဘူးလေဒုက္ခဝိနာကြောလာမှာ哦ဒုက္ခကလည်းဒါလောက်မရှိတော့ဘူးဒုက္ခကလည်းမပေါ်ဘူးဆိုတော့ဂျားထဲမှာချောင်းနေဘူးလားအဲ့ဒါဥပိ္ပခာဝိနာသဘောပေါ်ယောယိုအဲ့ဒါကျတော့ထိုင်နေထိတယ်ထိုင်နေထိတယ်ပြန်မှထိုင်ထိမထင်ရှားရင်ဘယ်လိုမှမဲတိတယ်ဟုတ်တယ်မလားအဲ့ချိန်မှာတကူလုံးမထင်ရှားတော့ဘူးပြောဖောင်းပိန်လည်းမထင်ရှားဘူးထိုင်းတီလည်းမထင်ရှားဘူးများသောအားဖြင့်လေထင်ရှားလိုက်တော့လည်းမှတ်ပေါ့ဗျာထင်ရှားလိုက်ရင်လည်းမှတ်ဟုတ်တော့မလားမထင်ရှားဘူးကိုကစိတ်တရအမတန်တီကြည်ပြီးတော့ကောင်းနေဆိုလို့ရှိရင်တကူလုံးပြောင်းနေတယ်ဆိုရင်တိတယ်အဲ့ဒါဥပ္ပခာနဲ့ရှင်းတာပဲနော်ရောယူတိတယ်ချမ်းသာလိုက်ရင်လည်းချမ်းသာတယ်ပေါ့နောက်ဝေဒနာတွေပြန်တက်လာတာတဲ့နာရကျင်တာလေဒါမျိုးနဲ့ဟိုတုန်းကလိုအကြီးအကျယ်မတက်တော့ဘူးနည်းနည်းပါတက်ပြန်ကြအနည်းနည်းပါတက်ပြန်ကြသွားတာအဲ့တော့ဒုက္ခဝေဒနာကိုစူးထွင်ပြတဲ့လို့အတန်းကြီးခံရှုမှတ်ပါဒုက္ခဝေဒနာကိုဒုက္ခလို့မြင်အောင်သူကပေါ်တာပြောက်တာနှိမ့်ဆက်တာသိအောင်ဒါလည်းဆက်ရှုမှတ်ပါဒါပြောတာနော်ဘုပ္ပခာဝေဒနာကိုအနှိမ့်စာဆိုတော့သူကြတော့ဖြစ်ပြတဲ့ပုံများသွားပြန်ပြက်တာကြီးမြင်ရောယီတို့ပြောတော့လားဖြစ်ပြပြောတာတကယ်မှတ်ရင်အဖြစ်မတွေ့ဘူးနော်ရောယီတို့ဒါညံရင်ပြောတာပေါ့ဗျာမရင်သေးရင်တော့လည်းမရသေးဘူးပေါ့တကယ်ညံရင်လာတဲ့အခါကျတော့ယောဂီတို့မှတ်လိုက်အပြည့်ကြီးပဲဖြစ်တာကိုမတွေ့တော့ပြောတော့ဖြစ်ပြပြောရတယ်မလားတကယ်ရင်လာတော့ဘင်ကညံဆိုတော့အပြည့်လေယောဂီတို့အပြည့်ကြီးပဲစိုက်ကြည့်လိုက်နည်းနည်းလေးမှတ်မကြံပြည့်မှတ်မကြံပြည့်မှတ်မကြံပြည့်အပြည့်လေးကြီးပဲတီတဲတွေတွန်ချတော့နဲ့ပြည့်နေအဲ့လိုအပြည့်မြင်တဲ့အခါကျတော့သူ့လည်းမမောပါအောင်မလားဘုပ္ပခာဝေဒနာကိုနေစာလိုမြင်အောင်ဆိုတာအပြည့်လိုမြင်အောင်ရှုရမယ်တဲ့ပြောတော့ဒီလိုဟောရတာပေါ့ဗျာနေစာလိုဒုက္ခလိုပြောရတာဟုတ်လားယောဂီတို့မှန့်နေအကုန်အောင်နေဒါပဲလိုရင်းရတော့ဟုတ်တယ်မလားပေါ်ရကိုကျွမ်းကျွမ်းကျင်ကျင်သာမှတ်စိတ်ရှည်ရှည်မှတ်စိတ်ရှည်ဇွဲတန်တဲကြီးခံမှတ်ယောဂီတို့ဒီဘဝမှာမညာဖွညာရနိုင်တယ်ဟုတ်လားဒီလိုပြရI'm not afraid to die.
အမြအမြအမြရမှုရပါကုန်လားဓာတုဓာတုဓာတုအမြအမြအမြရမှုရပါကုန်လားဓာတုဓာတုဓာတုအမြအမြအမြရမမူကြပါကုန်လားသာဓုသာဓုသာဓုပါဖျာဒီချိန်ဒီခါဒီချိန်ဒီခါသူတော်ကောင်းသူမြတ်လောင်းများသူတော်ကောင်းသူမြတ်လောင်းများကုသိုလ်ကောင်းမှုရှင်များကုသိုလ်ကောင်းမှုရှင်များဘေးဝေသောဘေးဝေသောကုသိုလ်ကောင်းမှုသူသူတို့ကိုလေသူသူတို့ကိုလေဘုရားတပည့်တော်တို့ကဘုရားတပည့်တော်တို့ကဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာယူယူတည်တည်ယူယူတည်တည်သာဓုခေါ်ပါ၏သာဓုခေါ်ပါ၏သာဓုသာဓုသာဓုပါဘုရား